ငိုပါနဲ့မိမိရဲ့ဒီမော်ရှန်ဒီကြရပြနေရနေဒီတောင်ကြီးကိုလေသူကြောင်းလာတတာသူမြရလားစိတ်ထဲဟုတ်နော်ရလား မေကိုကျေးဇူးဆက်နိုင်တဲ့သမီးလေးဖြစ်အောင်လုပ်ပါမယ်အမေလွယ်လွယ်ညဆိုရင်အိမ်မရဘူးမောင်လေး မောင်လေး ဒီကောင်းလေးချစ်လို့များဆက် မင်္ဂလာပါရှင်အဲဒီနေရာရှင်းရလေးတွေဒီမှာလေးရောဒီနေ့ကတော့မပြောမယ်ဒီမှာမွေးနေ့ရှိတယ်မွေးနေ့ရှိတယ်တော့ဒီမှာလက်ဆောင်လာပို့တာအဲ့ဒါဘသူမွေးနေ့လေးလည်းမသိဘူးတော့ဒီမှာတူအောင်လားဟုတ်လားအမလေးရှစ်စရာလေးဟဲ့ဒါအဲ့ဒါမွေးနေ့ရှင်တဲ့မယ်လေးကဘလို့ခေါ်ရလဲမသိဘူး တူအား တူอ่ะဘသူပြေးလိုက်တာလည်းမသိဘူး အမေ ဟုတ်ပါမလား ဟုတ်တယ် ဟုတ်တယ်ဒီဟိုကမေပေါ့နော်ဒီတောင်ကြီးညောင်ရွှေကိုကျောင်းလာတတ်တာဘယ်ကနေလာတတ်တာ မော်ရှိယ မော်ရှိကဘယ်ပြင်းနေလဲတိမသိဘူး တင် မိမိလည်းမသိဘူးလားအော်ကရင်ပြင်းနေနဲ့တူတယ် ဟုတ်ဘူးကရ စေတတ်ပါတယ်ငိုပါနဲ့မိမိရဲ့ဒီကိုကျောင်းလာတက်ရတာမော်ရှန်နေကြရပြနေရနေဒီတောင်ကြီးကိုလေသူကျောင်းလာတက်တာသူ့မိမိနဲ့ခွဲပြီးတော့9လရှိသွားပြီဆိုလေသူကငိုနဲ့မိမိလေးမငိုနဲ့နော်မမျိုးတော့တနာပါကြာကိုချင်းငိုနဲ့နော်မိမိလေးနော်မတရှယ်ရလေမိမိကိုအရန်ရှက်တာမိမိလေးရဲ့တရှူလေးရှိလားမသိဘူးငါတော့လာဟိကြည့်ပါဦးမိမိကဒီမှာလေးစားလေးလာစူးစားရလीနော်ခဏပဲလीနော်ပြီးကြမိမိနဲ့အကြာတစ်သက်လုံးတူနေရမှာဟုတ်ပြီလားမိမိလေးမိမိရလားစိတ်ထဲဟုတ်နော်ရလားဟုတ်သူ့နှလုံးသွင်းတာအားကျနေရလीလိမ့်မာလားလိမ့်မလီလိမ့်မာတယ်လို့ကြည့်ပါ ဟိုတဲ့မင်းလက်ဆောင်ဝေးပြန်မဝဲနော် အကူရမွေးနေ့လက်ဆောင်ဝေးပဲမငုံနေတဲ့နော်ဆိုတရားလည်းဟုတ်ကဲ့ Happy birthday Happy birthday Happy birthday to you ဟုတ်တယ်မဖြုတ်တတ်ဘူးလားမိမိကမဖြုတ်တတ်ဘူးလားလက်တစ်ဖက်ကနေဒီကြပဲလက်တစ်ဖက်ကနေအောက်ကဆွဲလိုက်မိကဟုတ်တယ်အပေါ်ဟုတ်တယ်လက်တစ်ဖက်ကဒီအောက်ကအများကြီးပဲမကုန်သေးဘူးနော်မကုန်သေးမနေ့မှစနောက်နေ့ပတ်များစွာပျော်ရွှင်ပါစေတဲ့မိမိအားကိုရတဲ့သမီးလိမ္မာလေးဖြစ်ပါစေနော်တဲ့အခက်ခဲများကိုတဲ့တတိရှိရှိရင်ဆိုင်နိုင်တဲ့သမီးလေးဖြစ်ပါစေတဲ့အရာရာကိုကိုယ်ပိုင်အသိဉာဏ်နဲ့အမှားမှန်ဝေဖန်ဆုံးဖြတ်တတ်တဲ့သမီးလေးဖြစ်ပါစေတဲ့ဘဝမှာကြုံလာတဲ့အခက်ခဲတွေကိုမျက်ရည်မကျပဲရဲရဲဝံ့ဝံ့ရင်ဆိုင်တဲ့သမီးလေးဖြစ်ပါစေတဲ့မမေ့ဆန္ဒလေးကိုပြေဝအောင်ဖြစ်စီပေးတာကျေးဇူးဆက်တာလေးနဲ့တူတူပါပဲသမီးလေးကြီးတဲ့အဲ့ဆိုမိမိကမမေကိုကျေးဇူးဆက်မှာလား ဆက်မှာကလို့ကျေးဇူးဘယ်လိုဆက်မလဲကွာမိမိမမေကိုကျေးဇူးဘယ်လိုဆက်မလဲ ဘွဲရအောင်ပညာတတ်တော့ပါ တူတိတ်မကြရလို့ ဘွဲရပြီးပညာတတ်အောင်လုပ်ပါ တော်လိုက်တာမိမိကလေမိမိကိုအများကြီးမျှော်လင့်ထားသိလားဟိုးကြရပြနေမှာမိမိကအလုပ်တွေပြင်မမှန်နဲ့အလုပ်လုပ်ပြီးတော့မိမိလေးကိုဒီမှာပညာတတ်ကြီးဖြစ်အောင်ထားတာသိလားမခွဲချင်ဘူးနော်မိမိကမိမိလေးကိုမခွဲချင်ဘူးရန်နေ့တိုင်းလွမ်းတော့လေဒါပေမဲ့
ရှင်ဘတ်တေနာနာနဲ့မိမိလေးကိုဒီမှာပညာတတ်ကြီးဖြစ်စေချင်လို့ထားပေးထားတာ အမေကိုကျေးဇူးဆက်နိုင်တဲ့သမီးလေးဖြစ်အောင်လုပ်ပါမယ် လောက်ပါပဲတရားတတ်တယ်ဘယ်သူတွေကိုလွမ်းသေးရော မောင်လေး မောင်လေးအဲ့ဒီလေးနဲ့ကြည့်ပါအောင်သူ့မောင်လေးကိုလည်းလွမ်းသေးတယ်မောင်လေးရှိရနော်ခဏလေးပဲចောင်းပိတ်တော့မှာနော်ဒီချိန်ចောင်းပိတ်ဖို့ဘယ်နှလားလို့သိရောနှစ်လနှစ်လပိုင်းဆိုပိတ်မှာလားခဏလေးပဲလိုတော့တယ်ចောင်းပိတ်ဖို့နော်မမစ်စီရောမောင်မောင်လေးစီရောပြန်ရတော့မှာနော်မမနော် မောင်မောင်လေးစီပြန်တော့မှာနော်ဟုတ်အဲ့ဆိုမောင်မောင်လေးကိုလည်းမှားလိုက်အောင် 你刚好你前面的面色， ဒီခေါင်းလေးတမင်းလည်းအများကြီးစားမအီးပြတာလည်းကြနော်သူ့မောင်လေးကိုလေမောင်မိမိကိုကြည့်ပြီးမှာပြောတရှယ်ရောမမတွေရောငိုကုန်ပြီ 毛里我来面一些的，妈来面面变了肉吗？ မမလေးပြန်လာတော့ချစ်လိုက်တာရဲ့သူရရှိသေးတာဘာပြောချင်လဲ 你刚好来那种，家买给我吃， ဒီကောင်းနေကျမရဲ့ဒီဆိုင်ပြောတတ်လိုက်တာပြောတတ်လိုက်တာရှစ်လိုက်တာငိုတော့ဦးနော်ဘုံငိုတော့နောက်ထပ်လက်ဆောင်ကြံသေးတယ်နော်ဟမ်ကျူသူတို့ကြည့်လို့ရပြီရကိုကိုအနက်ကလေးယူမိရနီနီလေးယူဒီနဲ့လေမိမိတို့တီတီတွေမိမိတို့ဦးဦးတွေကဒါလက်ဆောင်ပေးလိုက်တာနော်ဟိုမွေးနေ့ကိကကြောင့်မေမေလုပ်ပေးရနော် 咱们不是本级别的，哦， အဒီနဲ့ဦး 这个话了，我回么话的，忙着难家还是。 ဟိုနဲ့လေရဦးမလေးတတနဲ့မိမိရေကျောင်းနေပိတ်တော့မှာမမစ်စီကိုပြန်ရတော့မှာနော်ကျောင်းနေပိတ်တော့မှာမမစ်စီကိုပြန်ရတော့မှာငိုရအောင်နော်ငိုရအောင် 没有咱们那边的技术嘛，还没有乱乱人家说的，哎，就没有不了。 တာရေပြောတတ်လိုက်တာအမေကိုလည်းညာအိတ်လို့တော့မရဘူး